ဟေးကောင်ဟေးကောင်ဘာလဲမင်းဘယ်လိုလုပ်ကြလဲကွာငါကဒီမှာအားကစားလေးချင်နေရတယ်မမြင်ဘူးလားမင်းအာမင်းအားကစားလေးချင်နေငါလာထိတယ်ကွာမင်းရလဲကွာဘောလုံးကမင်းမျက်စိမှောင်ပါလားနေဘာထိရင်ထိမှာဟောဟေးကောင်နေမင်းတို့ကောင်နေလဲကွာစူးညံနေရပဲဒီမှာငါကပြားဆက်မှာလားမင်းတို့ရပြစ်တော့ထိုင်ကြရမှာလားဟမ်ကာရံမရှိတဲ့ကောင်နေရက်တန်ကောင်မမိဘူးအာဟိုဘူးရတယ်ဗျာဘောလုံးစူးညံနေရပဲ ဒီမှာကောင်းကြီးတိုင်နေတူနေလူတွေဘာလို့နေမှာဆိုနေမှာကယူဆောက်မှာပေါ့ဗျအဲ့ဒီပြက်တယ်ဘာမှမမြင်နေသားယူရတယ်တမျိုးဘာလာကြွနေတယ်ဒီမှာကပြားဆက်လို့မရလို့စိတ်ညစ်နေတာကွာဟမ်ကျွန်တော်မလောက်နေတည်လို့လားမင်္ဂလာဦးညရေငုံသာအိုက်တောင်ကြည့်နေတာဗျကုမနေဘူးတော့ဟောဒီကောင်ဟာတော့လေလောက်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 
娃一姐我。不对，把这表娘嘞，嗯，过来你啊，就能有为他啥的。哈，打我来一边去，我问你了，就能有。哦妈，把你带去嘛嘞，就能你来过来有为他呗。嗯，还有追我，哎呀，把那个把表给那住了，俺俩知道你有了，我俩，你别偷笑，别把狗，别在那过站呢，俺们老了，俺们，俺媳妇今天给恁拉不拢了，拉不拢了，今天给恁拉不了，没呀，表都表，老的表吧，拉过，哈，那表都贵啊，俺丢，没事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 ，没有高你啊，鸡的流啊，鸭的流啊，南京接受的，没有阿龙的阿鸡的话，阿哥原来你哥现在那么抓嘛的？哎，哪抓你？哎，老雷么？下不去了，打靶嘞，打靶嘞，走吧，不走啊嘞？阿佩阿姨，哎，阿哥鸡肉阿怕牙嘞，阿哥说阿佩来没洗肉，阿梅来没洗肉，没有收嘛没流，阿没洗肉嘞，哎，哎肉。这老道你给我见见脑筋不累见的告你啊配没配给的没有标的啊配海一点我没有大妈没拉给他哎呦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